မင်္ဂလာပါရှင်ကျမတို့ဖူအီနွယ်ပါ DV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကနမ်ဆန်ယန်ကြီးရွာနေရာကိုပြန်လည်ခြေကုပ်ရယူဖို့စ조사လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကအင်အားတိုးချဲ့မှုနဲ့နယ်မြေစွန့်မှုတွေရရှိစေဖို့စ조사နေပြီးနမ်ဆန်ယန်နဲ့2မိုင်လောက်ပဲဝေးတဲ့ကချင်လွတ်မြောက်ရေးတပ် KIA ဌာနချုပ်ရှိရာလိုင်ဇာမြို့ကိုစီရေးအရာပိတ်ဆို့မှုတွေပြုလုပ်ဖို့အထူးစီစဉ်နေတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေကပြောပါတယ်။စစ်ကောင်စီကနမ်ဆန်ယန်နဲ့အနီးတစ်ဝိုက်ကိုလူအင်အားလက်နက်ရိတ်ခါတွေဖြစ်တင်းနေပြီးလက်ရှိတသားအင်အားတစ်ထောင်ကျော်ကိုနမ်ဆန်ယန်မှာစုဖွဲ့ထားပြီးစီရေးပုံဖော်မှုတွေလုပ်နေပြီလို့အဲ့ဒီလမ်းပိုင်းမှာသွားလာနေတဲ့ရင်မောင်းတွေကသုံးသပ်ပြောဆိုပါတယ်။လမ်းပိုင်းတွေမှာလည်းစစ်တပ်ဂိတ်တွေအပြင် KI နဲ့ PDF ဂိတ်တွေပါနေရာယူချထားပြီးစစ်ဆေးမှုတွေတင်းကျပ်နေတဲ့အတွက်အရင်လိုသွားရလာရေးအဆင်ပြေဖို့ခက်ခဲနေအောင်မယ်လို့ရင်မောင်းတဦးကဆိုပါတယ်။နမ်ဆန်ယန်ကိုခြေကုပ်ရယူဖို့စ조사နေတဲ့စစ်ကောင်စီတပ်တွေကိုကချင်လွတ်မြောက်ရေးတပ် KIA ကဒေါက်ဖုံးရံအောင်ကြခလာမဒီးရန်စတဲ့နေရာတွေမှာအသာစီးရယူပိတ်ဆို့တိုက်ခိုက်ထားတာကြောင့်စစ်ကောင်စီတပ်တွေကနမ်ဆန်ယံမှာပိတ်မိနေတယ်လို့ KIA နဲ့နှီးဆက်သူကပြောပါရယ်လက်တလုံးမှာတော့ဩဂတ်စ်လ26ရက်ကနေ30ရက်နေ့အထိနှစ်ဖက်တိုက်ပွဲပြင်းထန်နေပြီးလက်နက်ကြီးပစ်ကူအပါအဝင်လေကြောင်းကနေတိုက်ခိုက်မှုတွေရှိတာကြောင့်အရသားတွေရဲ့နေအိမ်တွေပျက်စီးဆုံးရှုံးတာတွေရှိနေတယ်လို့လည်းဒေသခံတွေကနေတဆင့်သိရပါရယ်ရှင်စကိုင်းတိုင်းရင်းမပင်မြို့နယ်ကအင်းပြရွာတွေကိုဝင်ရောက်ပြီးဒေသခံတွေရဲ့ပစ္စည်းတွေယူနေတဲ့စစ်ကောင်စီတပ်ကိုဩဂတ်စ်လ29ရက်နေ့မနက်ပိုင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတိုက်ခိုက်ခဲ့တယ်လို့ Union Liberation Front တပ်ပေါင်းစုပြောရေးဆိုခွင့်ရှိသူကိုဂျော်ဒန်က DVB ကိုပြောပါရယ်တိုက်ပွဲဖြစ်ပွားနေချိန်အတွင်းစစ်ကောင်စီတပ်ဖွဲ့ဘက်က MA11 အမျိုးအစားတနက်တလက်35ရောင်းဝင်ကြီးကတ်3ခုစစ်ကောင်စီတပ်ဖွဲ့ရှေ့တန်း3ကြီးကအင်ဂျီ3တဲလက်ကင်ဖုံ3လုံးနဲ့ရွှေရည်ပစ္စည်းတွေအပါအဝင်ပစံတသိန်း3000ကျော်နဲ့ဆက်ဆက်ပစ္စည်းတွေကိုလည်းတင်းစီရမိခဲ့တယ်လို့ဆိုပါရယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား9ယောက်ထပ်မံနေသေးဆုံးနိုင်ပြီးဒဏ်ရာသူတွေလည်းရှိတယ်လို့တပ်ဖွဲ့တာဝန်ရှိသူကဆိုပေမဲ့ DVB အနေနဲ့တိကျအတိမပြုနိုင်သေးပါဘူးအခုတိုက်ခိုက်ခံရတဲ့စစ်ကောင်စီစစ်ကြောင်းဟာဩဂတ်လ28ရက်နေ့ကလည်းရင်းမပင်မြို့နယ်တံပိုကြီးရွာကကုန်းရွက်ခူးနေတဲ့အမျိုးသမီးပြည်သူတဦးကိုအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်တွေကပြောပါရယ်ရှင်ရောင်လင်းပင်ခရိုင်အတွင်းကိုစစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်တိုက်ပွဲတွေပြင်းထန်နေပြီးမြေပြင်လက်နက်ကြီးအပြင်လေကြောင်းတိုက်ခိုက်တာတွေလုပ်နေတယ်လို့တော်လိုင်းအင်အားစုတွေကပြောပါတယ်ဒီသတင်းကိုအောင်ခံပေးပို့ထားပါတယ်ရှင်ကင်းရမျိုးသားစီယုံကရင်တပ်မတော်နေပြီဖြစ်တယ်ရောင်လင်းပင်ခရိုင်အတွင်းကကြောက်ကြီးမုံရွှေကျင်တို့နယ်အတွင်းကိုစစ်ကောင်စီကြောင်းတွေဝင်ရောက်လာတာကြောင့်မြေပြင်လူမျိုးရိုက်ထားတဲ့ကရင်နယ်လေပူအောင်တပ်ဖွဲ့တွေနဲ့နေတိုင်းလူတို့တိုက်ပွဲတွေပြင်းထန်နေတာပါနဖတ်တိုက်ပွဲတွင်စစ်ကောင်စီကမြေပြင်လက်နက်ကြီးပြင်လေကြောင်းကပါတိုက်ခိုက်တာကိုလုံဆောင်နေတာပါ။လေကြောင်းတိုက်ခိုက်မှုတွေလည်းရှိတာပေါ့။အဓိကကတော့သူတို့ကတော့စစ်ကြောင်းကတော့စစ်ကြောင်းစုစည်းတိစောက်ပေါ့။နောက်စုပ်ွက်တိစောက်မှုအားကောင်းကောင်းနဲ့ပဲသူတို့ဒီစစ်ကြောင်းတို့ဝင်ရောက်တာပဲ။တော့ဝင်ရောက်တယ်ကျွန်တော်တို့ဘက်ကလည်းဟိုဘောတက်တဲ့သူစစ်တယ်ပေါ့နော်။အဲ့ဒါသူစစ်တယ်ကျွန်တော်တို့တိုက်ပွဲတွေတော်တော်ပြင်းထန်နေတဲ့အနေထားမှာရှိတာ။တိုက်ပွဲဖြစ်ပွားမှုကတော့20နဲ့အမြဲပဲတိုက်ပွဲဖြစ်ပွားမှုတွေရှိတယ်။တိုက်ပွဲဖြစ်ပွားမှုတွေရှိတယ်။တော့ကျွန်တော်တို့ဘက်ကစီအတားစီရယူနိုင်မှုတွေလည်းရှိပါတယ်။ညောင်လေးမြခင်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်တွေကလက်နက်ကြီးပင်လေကြောင်းကနေကြေးရွာတွေအတွင်းကိုပါပစ်ခတ်တိုက်ခိုက်တာတွေကြောင့်ကြေးရွာ40ကျော်ကဒေသခံပြည်သူ1000ကျော်ဟာထွက်ပြေးတိမ်းရှောင်နေရပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာမိုးကလည်းလမ်းမဆက်သေးခက်ခဲတာ။ကုန်စင်းလုံးကြီးမြင့်တာတွေကြောင့်ဒီလေစားတော်ကြီးမှာခက်ခဲနေရင်ဆိုင်မရပါတယ်စစ်ပင်းဆောင်အခြေအနေကတော့အခုဆိုရင်ပေါ့နော်နည်းနည်းမိုးရဒီကာလမှာအခုဆိုရင်တော့စားတော်စားနေရိတ်ခါတွေအခုဆိုရင်အခက်ခဲတွေတော်တော်များများတော့တွေ့ကြုံနေရတယ်လက်မဆက်တော်ရဲ့အခက်ခဲတွေကလည်းအဲတက်စီပြေးပြနေတယ်တက်စီပြေးဆိုတာတွေကုန်စည်နှုန်းတွေအဆမတန်မြင့်တက်လာတာတွေလည်းအခုဆိုရင်ဖြစ်နေရတဲ့ခါကျတော့ဒီလူလူလက်ထရှင်တွေကတော့ဆိုင်88ကိုအရင်တော့6000 9000အခုဆိုရင်တော့3000 3000 3000ခွဲအထိမြင့်တက်လာတဲ့အခါကျတော့လူလူတွေကအခုဆိုရင်အဲခက်ခဲပြီးတော်တော်များများတွေ့ကြုံနေရပါတော့စာဝတ်နေရေးခက်ခဲအဲဒီကျမရေးအခက်ခဲလဲအဲ့လိုပဲဟုတ်ကဲ့ဆက်လာ29ရက်နေ့ကရွှေကျင်မြို့နယ်ပြင်းပြင်းကျွေးရနယ်မိုးမြို့နယ်လက်တကြီးကျွေးရအတွင်းကိုစစ်ကောင်စီရဲ့ခါလာ26လေးတက်ခမ43ခုတက်တွေကလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်နနေကြီးတီမမီကလေးငယ်ပါဝင်ဒေသခံ2ဦးတေဆုံးပြီး4ဦးဒဏ်ရာရရှိခဲ့တဲ့ပြင်နေငေါလုံးထိပ်မှပျက်စီးခဲ့ပါတယ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်
တောင်းချီတဲ့ဒေသခံပြည်သူတွေဟာကြောက်ကြီးမြို့နယ်စစ်တမ်းမြေရှိချမ်းမြေကန်နဘေးကဂျီော်တွေမှာတပြေးတိမ်းရှောင်ရပါတယ်ကျွန်တော်အောက်ခံပါမြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ခွဲနေပါအကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြဆုံးပြည်သူ418ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း14532ယောက်အထိရှိလာခဲ့ပြီလို့နိုင်ငံရေးအကြီးအကဲများကကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။ဒီစည်းရုံးဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်ကနေ2023ခုနှစ်ဩဂတ်စ်လ30ရက်အထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။နယူးဒေါ်လာရေးကာလအတွင်းဒီနေ့အထိ19,980ယောက်လက်ရှိအချိန်ထိချုံနောင်ခံထားဆဲဖြစ်ပြီးအဲ့ဒီက8208ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ဒေါ်လာရင်းနဲ့ဆက်ဆက်ပြီးတည်ရန်ချမှတ်ခံထားရပြီးအချင်းထောင်တွေနဲ့ထိန်းသိမ်းခံရသူအရေအတွက်ကတော့102ယောက်ရှိနေပြီးမျက်ကွယ်တည်ရန်ချမှတ်ခံထားရသူ43ယောက်အပါအဝင်119ယောက်ကတော့မျက်ကွယ်ပြည်ရန်ချမှတ်ခံထားရတာကြောင့်တည်ရန်ချမှတ်ခံထားရသူစုစုပေါင်း145ယောက်ရှိလာခဲ့ပြီးဖြစ်ပါတယ်။လတလောချိန်အထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့4562ယောက်ရှိခဲ့တယ်လို့ဆိုပါရရှင်။ DVU မြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရရှင်။ကျမတော့ဖူးဦးနွယ်ပါ။